ဒါကရင်ဒီလိုလေးကနော်ရွလေးကိုင်းမယ်ဖွားလေးပဲနော်နောက်ပြီးချင်းမှောက်ချလိုက်အဲ့ position တိုင်းမယ်အောက်ကိုဆွဲချနော်ဆွဲဒိုင်းတဲ့ခါမှာဆရာတို့လက်တာမရမယ်နော်လက်တာရဲဆိုတော့ညင်တသားလေးသွားမရမယ်နော်လက်ကျန်းလို့မရနော်ဟုတ်တယ်ဖြောင်းမြိုင်ဖြစ်နေကြီးလေးသွားဟိုဘက်လှည့်ရအေးဟုတ်တယ်မဟုတ်အေးနော်ဒီတိုင်းလေးပဲပုံမှန်လေးဆွဲမယ်နော် down line ကလေးပဲနော်ဟုတ်ပြီဒါအရှိကန်လေးတွေပေါ့နော်နောက်ပြီးလို့ရှိရင်ဒီဘက်ကိုပြန်ရှိုင်လိုက်နော်60 degree လောက်ရပြီဒီဘက်ကိုဆွဲရှာမယ်ဟုတ်တယ်အတိုင်းလေးသွားမယ်လက်ဖြားလေးထဲမှာထိပ်ပြီးလှိမ့်မယ်နော်ဒီလိုလေးလှိမ့်မယ်အဲ့ဒါအရှိကန်ဆိုတော့ဒီမှာတစ်ချက်ပြမယ်နော်ခုနကကိုင်းတဲ့နီးပြန်သုံးအောင်ပါနော်ဒီမှာကြည့်လက်ကိုဒီလိုထားမယ်ခုနကလေးဆက်ချင်းကိုင်းတဲ့နီးလေးဟဲ့လားနော်နောက်ပြီးလို့ရှိရင်မှောက်ချမယ်ဒီဘက်ချမ်းမှာနေရွယ်နောက်ကနေစဝင်မယ်နော်ဒါဝင်လို့ကောင်းတဲ့နေရာပေါ့နော်ဒါကတော့45 degree ပဲထောင်ထားနော်60 degree ဆိုရင်မရအောင်နော်အသားပြတ်လိမ့်မယ်နော်ဟုတ်ပြီဒါမှ45 degree ပဲထောင်မယ်ဒါရဲ့နောက်မှာလက်မလေးအမြဲတမ်းလိုက်မယ်နော်မလိုက်လို့မရအောင်နော်လက်မဟိုကြည့်1 2 3 4 5 6 9နေရာပေါ်တက်ဒီဖွာလိုက်1 2 3 4 5 6 9နော်နောက်ပြီးလို့ရှိရင်ဒီမှာတော့မယ်တနေရာနှစ်ခေါက်ပြန်ဝင်ပေါ့နော်ဒီဘက်ဒါနှစ်ပန်းစပ်ပွားနော်ဒီစီကွေးကိုဖော်မယ်ပေါ့နော်နှစ်ထင်ကွေးပေါ့ဒီမှာကြည့်ဓာတ်ဖင်လေးနဲ့သွားမယ်နော်1 2 3 4 5 1 2 3 4 5နောက်ပြီးလို့ရှိရင်ဒီအကွေးလေးနဲ့အောက်ကိုဆွဲချလိုက်ဟလာနော်တကယ်လို့မညီသေးဘူးဆိုလို့ရှိရင်ဒီလိုလေးပြန်သွားလို့ရတယ်နော်ခုနလှိမ့်တဲ့ပုံစံသွားမှာလေဟလာဒီမှာကြည့်ကိုကြီးတောက်ဖြတ်အောင်မလားဦးလေးတောက်ဖြတ်အောင်မလားမေးလိုက်ဖြတ်မယ်ဆိုရင်လည်းလက်ပြန်လေးပေါ့ဟုတ်လားခုနတိုင်းလေးလက်ပြန်လေးနဲ့တခါလေးဖြတ်ပြလိုက်လို့ချင်းဒီဘက် point ကြမယ်နော်ဒီ point ကျတော့တချို့ကကုတ်တူရဲလို့ရှိတယ်တောင်းတဲ့တယောက်ကုတ်ကြောအောင်မတူတချို့ကျတော့ကုတ်ချေတယ်ကုတ်ချေတယ်ဆိုရင်တော့ပုံမှန်ဝင်တဲ့အတိုင်းပဲဒီတိုင်းလေးဆိုတော့ဝင်သွားလိုက်လို့ရတယ်နော်တချို့ကကုတ်တူလေးလေဘင်းတူလေးဆိုလို့ချင်းတော့ဆိုတော့လက်ပြန်ဝင်မှရမယ်ဒီလိုဝင်လို့ချင်းကုတ်နဲ့လက်နဲ့ထောက်ဓာတ်ဖျားကစားလို့မရနော်ကုတ်တူရဲဆိုရင်ဒီတိုင်းသွားမှာနှစ်ခေါက်ပြန်သွားနောက်ပြီးနျူရက်ကလေးကိုတာလေးမပြီးတော့မှုညင်းပေါက်လေးတွေကိုတခါတည်းရှစ်ချပေးလိုက်ကုတ်တီးတဲ့ခါမှာကျတော့နရွက်ရဲ့အောက်ဖျားလောက်မှတ်တိမှာပေါ့ထွေမှာဆက်နဲ့တီးတဲ့ position မှာပဲအကုန်တူပဲเนาะအဲ့နေထားလောက်မှတ်တိရှာမယ်ဆွဲမယ်ရှာမယ်ဆွဲမယ်ရှာမယ်ဆွဲမယ်